ဘလောင်းဓာတ်ပုံနေပြီလားညာဓာတ်ပုံယူပြီဗျာဟောယူပြီကောင်းလားကောင်းတယ်မင်းချောတော့နေညုံပေါ်ဟမ်မဲတာချောလို့မပေါ်တာကွာကိတန်းနေဟမ်ဒီကွာဘယ်လိုတိုက်ပြီဗျာစစ်တရားတိုက်နေလားကင်မရာနဲ့မတိုက်ဘူးဟုတ်ကဲ့စစ်ဘေးတွေကပြီးကုန်တယ်ပြီးပြီဟမ်တိုက်တော့တိုက်တော့မယ်လားဟမ်ဘုခါနော်ဟမ်ကဲလို့ကြောင်းပေါ့ဟမ်ဟမ်တို့မနေ့ရတော့မနေ့ညတော့ကတ္တသိနန်းကံစီနေပြီသားနော်ပါပါဘုရားဒီကွာတော့ကောင်းနော်ကောင်းပါဟာမနေ့ကတော့ရှာမရှာမှာရှာဖို့ကွာဟမ်ရှာမှာရှာပဲနော်ဒါတော်မှဒီမဲ့မရလို့ဒုက္ခရောက်တာနော်ပါပါမဲသူတို့ဆရာတော်ကြီးဘာသာတိကဘာသာတိကသူတို့ကြီးอ่ะသူကတ္တသိနံကတ္တသိနံနော်ကံစီဒါမင်းမဆိုရူတာနော်အဲဒီလိုမူတွေကတော့ကတ္တသိနာကိဉ္စီနော်အဲဒါဒီဘာသာတိကဆိုတော်ကြီးอ่ะ तू อ่ะအကုန်လုံးကိုမတူဘဲနဲ့ကိဉ္စဏံလို့ပြီးသွားတာနော်အေးဘလို့ပြင်းချသွားကိဉ္စဏံကိဉ္စဏံလို့ချသွားတာကြည့်ဒုက္ခကိုရောက်လို့နော်ကိဉ္စဏံလို့လို့သွားနော်ရှိတာကကတ္တသိနာကိဉ္စီ तू อ่ะပေးသွားတာကဘာလို့လဲ။အေးကိဉ္စဏံလို့ပေးသွားနော်။ကိဉ္စဏံပေးသွားတာ။နာတိမေညတာကတ္တစီနာကိဉ္စီနော်။အဲ့ဒါကိုဆိုတော်ဘုရားကြီးကကတ္တစီဘာလဲတော့ကိဉ္စဏံကိဉ္စဏံလို့ပြလိုက်တာကနာတယ်လည်းဖြုတ်နော်။ကိဉ္စဏံကိုဒုက္ခကိုရောက်။ဒါပေမဲ့သူ့မူကလည်းပဲရှေ့ပါဠိရတော့သူလည်းပါတော့။နာတိကတ္တစီနာကိဉ္စီပဲရှိတာနော်။အနေပြီးတော့ဘယ်လိုပေးချသွား။ကိဉ္စဏံနဲ့ပေးသွားတယ်နော်။ကိဉ္စဏံနဲ့ပြေးချောင်းဒုက္ခကိုရောက်နော်ကိဉ္စဏံရဟန်းရှင်လူကတ်သိမ့်သူပဲဘယ်သူမဆိုဒီစုံတယောက်ကိုများနာတိမင်းကြီးတာမတင်မဲ့ရင်မအောင်မေရာဆိုတာလေအေးအဲ့ဒါကိဉ္စဏံနဲ့လောက်ချသွားကိဉ္စဏံကရုပ်ကိုပြီးမရအောင်နော်ပြီးလို့ရလားရမရဘူးနော်အေးဒါမှမဟုတ်ညကြတော့ကြီးလိုက်တာဟိုမှာနော်ကိုင်းနေစားချပြီ6နာရီနော်6နာရီစားချတော့10နာရီပြီကဲကွာငါမကျင်တတ်ဘူးကွာဆိုတော့နော်အဲ့ဒီမဲ့လန်လိုက်တဲ့ခါမှာရှားလိုက်တာပေါ့လေဘယ်ရှားမလို့မောက်ကလန်နဲ့တတ်တာနေဒီတော့ရှိတော့ပါတော့ကွာနော်တတ်တာနေမောက်ကလန်မှာလာတွေ့သွားနော်ကထံကုဟိန်ဇဏံတိဆိုတော့နော်ကုဟိန်ဇဏံလို့ဘယ်လိုလုပ်ပြီးတာတော့ဟောလိုက်အဲ့ဒီမဲ့အဲ့ဒီမှာဇဏံဣတိနိပါတန္တရံနေပြနော်ကုဟိန်ဇဏံကြတော့ဇဏံဣတိနိပါနန္ဒရံနဲ့ကြလာရေစဏံဆိုတဲ့ဘဝနိပါတန္တရံနဲ့နော်နိဗ္ဗတ်တစ်မျိုးပါကွာတဲ့ဟောနော်စဏံနိဗ္ဗတ်တည်းဗျာဘာနိဗ္ဗတ်တည်းလဲစဏံနိဗ္ဗတ်အေးစဏံနိဗ္ဗတ်နော်အဲ့တော့ဘာသာတိကဆိုတော့ကြီးကကိဉ္စဏံမှာကိဉ္ပုံတော်စဏံနိဗ္ဗတ်ဟုတ်ကလားကြီးမှန်ပါဗျာကဲအဲ့တော့ကြမ်းချသွားတာနော်မှန်ပါဗျာကထံကုဉ္စဏံတီးဆိုမိလိုက်တာကုဉ္စဏံလို့ဘယ်လိုပြီးတာတော့ဆိုတော့စဏံဣတိနိပါတန္တရံတဲ့ကြလာရေစဏံကနိပတ်တစ်မျိုးပါကွာတဲ့ကြလာရေနော်ပုံစံထုတ်တယ်ကုဟိန်စီကုဟိန်စီဒီအထစိတတော်ဝိယာတဲ့ကြလာရေကုဟိန်စီမှာနော်နော်ကိန္ဒရာနော်ဟိန်ပစီမဟုတ်လားဗျအေးအဲ့မဲ့အဲ့ဒီကုဟိန်တော်စိနိပတ်ထပ်တက်မထားဘူးလားဟုတ်ကလားရေကုဟိန်စီမှာလေအေးကုဟိန်စီမှာတဲ့နော်ကိန္ဒရာကိုဘာလို့ဓာတ်တော့ကုပြုအိမ်ပစ္စည်းလေပါဗျာအဲ့ဒီမှာစိနိဗ္ဗာန်လိုပဲကြားလိုက်ပါဗျာကုအိမ်စီဆိုတော့ပုံစံမှာစိတတော်ဝိညာစိတရာလိုပဲစိနိဗ္ဗာန်လိုပါပဲတဲ့ဒီမှာလဲစန္ဒံကလည်းနိဗ္ဗာန်ပါလို့ဖွင့်ချမသွားဘူးလားပါဗျာအေးအေးအေးမှတ်တော့မှတ်ထားပါနော်ကထံကုအိမ်စန္ဒံတိဆိုမေးတာကုအိမ်စန္ဒံလိုဘယ်လို့ပြီးတာလို့ဆိုတော့စန္ဒံဣတိနိပါတန္တရံစန္ဒံဆိုတာနိပါတ်တစ်မျိုးပါတဲ့အန္တရဆိုတစ်မျိုးတခြားပြန်လာရေပုံစံအပြင်ကုဝိစီတိအထကုဝိစီဆိုတဲ့နော်ပြာယုံမှာတဲ့စိတ္တတော်ဝိယစိတ္တရာလိုပါပဲကွာတဲ့ဟုတ်ကဲ့လားကြီးကဲဗျာကဲသဘောကျမှာတော့ဘူးလား
ေအဲ့လိုပြောတာဒါကြောင့်ဘာသာတရားစတော်ဗျာကြီးတို့သဘောပေါက်သွားပြီလားအေးအေးအေးမှတ်တာပေါ့ဗျာသဘောပေါက်ပါလားဟေးဒီအဲ့လိုပြောတာကုဟန်သူစားလားဟေးအဲ့ဒီတော့နဲ့နောက်ကဟေးပစီနောင်းလို့ကိန္ဒရာကုပြူလာတာလေဟုတ်ကလားဟေးအဲ့ဒါကုဟိန်စီရလေကုဟိန်လို့ဖြစ်မနေဘူးလားဒီဟေးပစီတဲ့ကိန္ဒရာကိုကုပြူတော့ကုဟိန်ဖြစ်ပါနော်အဲ့ဒီနောင်စီနိဗ္ဗာန်တတ်တာလားလို့ပြောတာဟုတ်ဗျာညံ့လိုက်ဟေးဘောကြောင်တော့လိုက်အဲ့ဒီကိုယ်ဟင်စီမှာပါတဲ့စိတ်တရာလိုပဲစိတ်နိဗ္ဗာန်လိုပါပဲတဲ့ကိုယ်ဟင်စဏမှာလေနော်အေးဘာလဲတော့ဟဲ့စဏံကနိဗ္ဗာန်ပါတဲ့နော်ကိုယ်ဟင်စဏံကိုယ်ဟင်စဏံကလည်းကိန်းတရာဟိန်ပစ္စည်းနော်ဟုတ်ကလားဟိကိန်းတရာကိုကုပြီးတော့ကိုယ်ဟင်ဖြစ်သွားနော်အေးအဲ့ဒီဖြစ်ပြီးတော့မှာနောက်ကစဏံနိဗ္ဗာန်အေးရောက်နေတာတဲ့ရှင်းရလားဟိအေးမှတ်လိုက်ကြလားဟိအေးနော်အဲ့တိုင်းပဲခုဘာသာတိကစရောကြီးရလည်းပဲနည်းနည်းကိဉ္စဏံကိုကိဉ္ပုံအောင်နော်စဏံနိဗ္ဗာန်တတ်ထာသည်လို့မှတ်ပိုင်မလားဟေးကဲသူကတော့အဲ့လိုကိုလှုပ်ချသွားကဲထားတော့ကွာပြီးသွားရင်နော်စူးစားကြလိုပဲလှုပ်ကြရတာပါပဲအဲသိရင်သိရင်သိရင်မောက်အဲ့ဒါသိရင်မောက်လေးတစ်သုံးညလေးလို့မှတ်နော်ဘယ်လောက်တော့ဟေးမောင်မောင်လေးတော့ပြန်လေးမောင်မောင်နော်나디တရိတ်ခန်းနဲ့မှာသုံးနံပါတ်104မှာကြည့်ကြရှင်းနေနော်နေဟုတ်ပြောကဲအပြီးသွားပြီကွာကဲဒီနေ့ပါတော့ဟင်အော်ရူလန်းပါဗျာနော်ဒီပါလို့ကြာကွိစာလေကွိစာပါလို့ကြာရူလန်းတော့မှာမလားဗျာဟင်ရူလန်းညာတန်းကဲလို့ဘလောက်တော့ဟဲ့368အေး36ဟမ်ကျူတာကြဘယ်လောက်ကြတာစာစရာကတော့နော်စာစရာကတော့ရူလာဟဲ့လိုင်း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 တွေ့လားနော်ပါဗျာကဲဖတ်ပြတမ်းပါရှိလို့သံဘဝတိအတိကွေးစာလာဟေပါပါဗျာအေးအေးเนาะတံဘဝတိတိအထေတွေ့လားဟေပါပါတံဘဝတိတိကြောလိုက်တံဘူးတွေ့လားဟေပါပါကြောလိုက်ဟေတံဘဝတိတိတံဘူးရှင်းရလားဟေပါပါဗျာအဲ့လိုပြောတာเนาะအဲ့ဒီအနက်မှာတဲ့ကွိစာနဲ့ကွိပစ္စည်းလဲလို့ပြောတာเนาะပါပါဗျာသောစာကိတ်တင်ညတာကန္တရီဘဝတိဒီကိတ်ကွိပစ္စည်းကလည်းကိတ်ပြီလို့တဲ့ဘယ်နဲ့လဲကဒါနမတ်အေးကဒါနမတ်အဲရှင်းမလားကြီးမှန်ပါဗျာကွီလောဘောစာပြင်ကွီပစ္စည်းကိုရှင်းရှင်းဟောဘယ်လိုဖြစ်သွားတန်ဘူးတန်ဘူးတန်ဘူးဖြစ်သွားပြီလေမှန်ပါဗျာဩကိတန်တတနာမမိဝကတ္တဝါတော့နော်မှန်ပါဗျာကဲပစ္စည်းဆုံးလို့နာကဲသွန်ခဲလိုက်ပါအောင်ကွာတဲ့ထားလိုက်မှန်ပါဗျာဩတိလောဘောတဲ့ပြီးတော့နော်တရားဓုပ္ပတ္တိအိသဝိပတ္တိဒီလိုအသိချလိုက်တော့တံဘူးဒါတော့ဝက္ကန္တတော့ပြောဟုတ်လားဟဲ့ဒါတော့တိလို့မပြောတာပေါ့ဟုတ်လားပါပါပြီးလားဟဲ့အေးသဘောကျပါရင်နော်အဲ့တော့ဒီပစ္စည်းပဲနဲ့တဲ့ကတ္တနမတေအေးကတ္တနမတေရှင်းသွားရင်နော်ဒါဒါဘူးလို့ပြောနေရနော်ဘူးလို့ပြောဘူးလို့ပြောကဲအဘိဘူးအဝိအေဝံဝိဘဝတိတိဝိဘူအဘိဘဝတိတိဝိဘူတရားဘဝတိတိတရားဘူအဲ့လိုသွားနော်ပါပါဗျာတထတွေ့လားဟေဒုက္ကံပနေမို့လားဟေပါပါဗျာတွုံးလို့ခြင်းဟောတန်ဓုနာတိတိတန်ဓုတွေ့လားဟေပါပါဗျာအေးအေးအဲ့လိုကြည့်ရတယ်နော်ကံပနေတွုံးလို့ခြင်းပေါ့ရက်လားဟေပါပါဗျာတန်ဓုနာတိတိတန်ဓုတဲ့ဟင်ကောင်းစွာတုံလုံးတတ်ဤဒါကြောင့်တန်တူတဲ့ညံ့လာရဲ့မှန်ပါဗျာမှန်ကလားဟဲ့မှန်ပါအေးတန်ဖို့ပါတူတတ်နော်ကွိပစီတော့လာရဲ့မှန်ပါဗျာတလုံးတတ်ဆိုရင်ကွိပဲကြည်ရတယ်နှလုံးတတ်ဆိုရင်ဟုတ်ပါရဲ့အေးဒါတော့ရောကြည်ရောကြည်ပြန်ဟုတ်လားဟဲ့မှန်ပါဗျာဘာဒိဋ္ဌိမိတဲ့ဝိပါဒိနိဝိပ
วิบาทวนบาเจนะเนาะมาครับวิบาบาดะบาดะกุ้ยเบสิบาบาดิดิบาบาไรมาครับบาดะดิเปียเนาะมาครับซันซันเจเจเกตหะติงกามะวาบันติบาตันติวาอิทาติตะบาตหัตตะตาดิโรเลกิดาลောဘောสาဒီပုဒ်လေးရှားမှတ်တာเนาะဟုတ်ထူပါတယ်ဘဟာတကွာဝါတဏိကသင်္ကမ္မပေါင်း၍ဗန္တိထွန်းလင်းတတ်ကုန်၏ရှင်းမလားရှင်းပါဗျာဝါဣဒ္ဓသာမေဣဒ္ဓာဣယနာသဟတကွာဝါတဏိကသင်္ကမ္မပေါင်း၍ဗန္တိထွန်းလင်းတကုန်ဤဝါတဏိကဗာတဏိပြောဆိုကြကုန်ဤဣဒ္ဓသမထိုတို့တကွာတကွာထွန်းလင်းရာဤဖြစ်ကြောင်းသဟဗန္တိကိုကြည့်နော်သင်္ကမ္မကြည့်မယ်ဆိုရင်တော့ပေါင်းပေါင်း၍ထွန်းလင်းရာဤဖြစ်ကြောင်းဟုတ်ကဲ့ကဲဒါကနှစ်ဝိကဖွင့်သွားတာကြာနော်ပြန်နားလည်အောင်ပြောအောင်နော်လူယူရမှာဦးသင်တို့ကနော ဟာလိုလိုလိုကြောလိုက်သဟဗန္တိဣဌာတိတဘာဆိုလိုက်သဟဗန္တိဣဌာတိတဘာဟုတ်ပြီဆိုလိုက်သင်္ကမ္မဗန္တိဣဌာတိတဘာဆိုလိုက်သင်္ကမ္မဗန္တိဣဌာတိတဘာအေးအဲ့လိုမြင်သွားရလားမှန်ပါဗျာအဲ့လိုကြည့်ရရှင်းတယ်နော်အဲ့ဒါပထမဝိကအဲ့ဒါကြည့်ပေးမယ်ဆိုရင်တော့တကွာထွန်းလင်းရာဤဖြစ်ကြောင်းပြောရည်တကွာထွန်းလင်းရာဤအဖြစ်ကြောင်းသင်္ကမ္မကြည့်ပြီးတော့ပေါင်း၍ထွန်းလင်းရာဤအဖြစ်ကြောင်းတဘာတဘာမြည်ွေးလိုက်မှန်ပါဗျာတဝိကနော်ကဲနောက်ဟာကသွားသဟဘာတန္တိဣဓာတိတဘာဆိုလိုက်သဟဘာတန္တိဣဓာတိတဘာဟုတ်ပြီသွားသင်္ကမ္မသင်္ကမ္မဘာတန္တိဣဓာတိတဘာရှင်းမလားဟေ့ပါပါဗျာတဲ့အဲ့တော့သဟဗန္တိဖွင့်တဲ့အတွက်ကြောင့်သဟရှိရှိတယ်ပါတော့ဘာဒံကွိပစီလို့ပြောတာဟေ့ရလားဟေ့ပါပါဗျာရှင်းမလားဟေ့ပါပါဗျာသဟသာဒေတော်တဲ့သဟကိုသာပြီးထားတာဒီနည်းလိုပါနော်ပါပါဗျာရှင်းမလားဟေ့ပါပါရှင်းတယ်နော်ဟုတ်ပြီသင်္ကမ္မဗန္တိဣဓာတိတဘာသူကြတော့တန်ရှေးရှိတယ်ကြလားဟေ့အေးဘာဒံရှင်းမလားဟေ့ကိပ္ပစီအဲ့ဒီနီလိုနေဂိတာလောဘောစာလို့ပြောတာရှင်းမလားဟေ့ရှင်းသွားပြီနော်ဒါပြီးရောဒါကဘာဒံတလုံးနဲ့ဓာတ်ပေါ့ပြောဟေ့တလုံးနဲ့ဓာတ်ပါဗျာကဲနောက်တနည်းသဟဘာတန္တိဣဓာတိတဘာသာဘုဘဘာတတလို့ပြတယ်ပြောရင်သဟဘုဘဘာတတဒီအဲ့ဒီနီးလို့လဲသဟသာသာဒီတော့ပဲလေသာဘုသာဘူးကိပ္ပစီယနောင်တုံကသာလုံးလေးကြီးကိလေးကြီးသာလုံးလဲချီပေါ့ကြလိုက်ပါပါဗျာကိလေးချီပေါ့ကဲနောက်ကသင်္ကမ္မဘာတန္တိဣဓာတိတဘာမို့လားသာဘုဘဘာတတကိပ္ပစီရှင်းမလားဟေ့ပါပါအဲ့ဒီနီလိုနေဂိတာလောဘောစာလို့ပြောတာကြားလိုက်ပါပါဗျာနေခဲ့ချီတော့တဘာတကွိမို့လားပါပါဗျာအေးနော်ဒါလုံးလက်ချီဝီလက်ချီတော့ပြီးမသွားဘူးလားဟေ့ပါပါဗျာပုံရောရမှတ်တာနော်ပါပါအဲ့ဒီနီကကြည့်တတ်သွားပြီလားဟေ့အေးကြည့်အဲ့ဒါကြိုးစားကြနေတာပြီးသွားပြီမမှတ်နော်မှတ်ပြီလားဟေ့ပါပါဗျာမှတ်တာဘုဒ္ဓနာဂစ္စတိတိအတ္တိကိုယ်ပစ္စည်းရောတွေ့လားယေမှန်ပါဗျာအေးအဲ့ဒီနဲ့မှာတဲ့ကိုယ်ပစ္စည်းတဲ့ဓာတုတန်တာလောဘောကိုယ်ပစ္စည်းအပိကြည့်တာတွေ့လားယေမှန်ပါဗျာ
ဒါလုံးတတ်တာပြင်စနတလောဘဟောဒီကိုကိုပြီစီပဲဒီလိုကွီလောဘတွေလာရဲ့ခုစေနာကိစ္စတိဘုဇဘောဒါပြောပြီးသားနော်ဥရဥရကဦးဇင်းတို့ဘာလဲမနောကိုင်းမလားကြီးဓမ္မပါဗျာဥရတာဆိုတယ်ဆိုတော့ဥရတာကိစ္စတိတိဥရဘောတွေ့လားကြီးဓမ္မဥရဘောဒီပဲဆိုဥရံဥရံတိတိကံဥရိတာဥရိတော်ကိစ္စတိတိဥရဘောဥရံကိုတီကံဖွင့်တာပါဗျာကြားလားယေမှန်ပါဗျာတီကံကိုမှတုရိတာတုရိတာအလိုဖွင့်တာကြားလားယေမှန်ပါဗျာအလွန်လင်းမြန်စွာပဲကြားလားယေမှန်ပါဗျာနော်သွားတယ်လို့ဥရကာတယ်ကြားတယ်နော်မှန်ပါဗျာဥရတ္တိပပရအဲကမှုတ္တပြောတတ်ကြလားယေမှန်ပါဗျာဒီအရာအမှတ်တာဥရတ္တိပပရကမှုတ္တဟေးကုသိစီနားလားယေမှန်ပါဗျာဆိုဟေ့တုရံတီကံတုရိတာတုရိတော်ကိစ္စတိသဘာကေကိစ္စတိတိသဘောခေကောင်းကင်လိုက်ပါဗျာကြားလိုက်ပါပါဗျာကောင်းကင်လိုက်သွားတော့ခက်ခိုးသွားငှက်ပြောတာနော်ပါပါဗျာအဲ့ဒါကိတန္တသမတ်ဖြစ်သွားရင်တော့ဒါတွေကပါပါဗျာခတတုပပရဂမှုဒကွိပစီလို့မှတ်ခဲ့နော်ပါပါဗျာခတဲ့ဒါကောင်းကင်ဟောတာခဘာဟောတော့ဟေ့ကောင်းကင်ပါဗျာမှတ်ကြလိုက်ကောင်းရင်ဆိုတော့သူ့ဟာနဲ့သူ့ညာနဲ့ကိုပေးတယ်ရတယ်ကြလားယေမှန်ပါဗျာသူ့ညာနဲ့ကိုပေးတယ်ရတယ်နော်ငှက်ဆိုကြရခါဘာဟောမှာတော့ကောင်းရင်ပါဗျာကောင်းရင်ပေါ်ဗျာကြလားယေမှန်ပါဗျာနော်အေးဒါကတော့ဦးသိန်းတို့ပြောဦးသားပဲနော်ကြီးစရာလေးတွေပါဘုရားဆရာကြီးနော်ဆရာကြီးကတော်တော်တဲ့သွားတာမို့လားခီးသွားတော့လမ်းပါလေဟုတ်ကဲ့လားယေလမ်းပါကမတယောက်ကချုံမုတ်တဲ့မှာမဟုတ်လားအေးသူ့ဟာကြည့်ပါလို့နေရလို့နောက်ပေးသွားမှာပေါ့ဟုတ်လားရေဆရာကြီးကမမြင်ဘူးလားမြင်တယ်မမြင်ဘူးလားရေဆရာကြီးကနေတပည့်နှစ်ယောက်ကမသိဘူးနော်ဆရာကြီးကပါဠိသိလိုက်တာနော်နော်တာခံအောလောကီတိဆိုပြောရမလားရေဘယ်လိုလိုက်တာနော်ရေတာခံအောလောကီတိအောလောကီတိဆိုပြီးတော့ပါဠိစရာကတပည့်နှစ်ယောက်နဲ့ပေးခိုင်းတာမဟုတ်လားအေးတဘာကတယောက်ကတရာလိလာထားတဲ့တပည့်တယောက်ကအဘိဓမ္မာပိုင်းတဲ့တပည့်မဟုတ်လားမှန်ပါဗျာကဲစပေးလိုက်တယ်ကဲတို့ရတဲ့အင်းအဘိဓမ္မာပိုင်းတဲ့တပည့်ကပေးလိုက်တာပေးလိုက်ပါခံလောက်ပါမကုန်းဟမ်လောက်ပါဟမ်အေးဘောကွာကြလားယေနော်အဲ့တော့အဘိဓမ္မာကျွမ်းကျင်တဲ့တပည့်ကနော်ဒါဦးသိန်းတို့ပုံလိမ့်တာခွေးဟောရှိတယ်မို့လားဗျာဒါထိုမထက်အောင်နေမိကြီးဒါခွေးတူဘောကွာကြလားယေမှန်ပါဗျာခံကိုဖွင့်လိုက်တော့အာကာသံအာကာသောနိဋ္ဌိယံတပန်းလားယေဒီဒါကြောင့်ခံကိုဖွင့်လိုက်တော့အာကာသံကောင်းငင်ကိုအောလောကေတီကြလားယေမှန်ပါဗျာဒီအောလောကေတီမော်၍ကြည်ကြလားယေမှန်ပါဗျာဩလောကေတိမော်၍ကြည်ကြည်ဆိုပြီးတော့ပေးချရတာနော်ဟုတ်ကဲ့လားယေဒါဘယ်တပည့်ရပေးတာတို့အဘိဓမ္မာပိုင်းနဲ့နော်တပည့်ရဩလောကေတိဥဒ္ဒံလောကေတိပေါ့ကွာနော်အဲ့ဒါကိုမော်၍ကြည်ကြည်ပေါ့ဖွင့်လိုက်ဩဩဥကိုဥဒ္ဒံဖွင့်မှာပေါ့နော်မှန်ပါဗျာဥနော်ဟုတ်ကဲ့လားယေအဲ့လိုဩလောကေတိနော်ဩလောကေတိမော်၍ကြည်ဤဒီလိုပေးလိုက်တယ်ဆရာကြီးကမင်းမှန်တော့မှန်နေတယ်ဆရာအာဘုမကြသေးဘူးကြားပါလားယေမကြားဘူးဒါနဲ့နောက်တရာတက်တာတဲ့တပည့်ကကြားတာအိတ်တီထိုမိမ့်မာသည်ဆိုအဲဟုတ်ကဲ့လားယေမှန်ပါဗျာတာအိတ်တီထိုမိမ့်မာသည်ခံအင်္ဂဇာတံဟုတ်တယ်လားယေမှန်ပါနော်အင်္ဂဇတ်ကိုဩလောကီတီအဝလောကီတီငုံ၍ကြည်ဤဆိုအေးအေးဟုတ်တယ်ဟုတ်တယ်ကြားလားဟုတ်ကဲ့လားယေမှန်ပါဗျာအဲအဲ့ကြမှာဆရာအာဘုမိသွားတယ်ဟုတ်ကဲ့လားယေပါပါဗျာအေးယောဂီမခတွေ့လို့ပါနော်ပါပါဗျာဟုတ်ကဲ့လားယေပါပါမှန်တော့မှတို့ကတော့မှန်းမနေဘူးလားမှန်ပါတယ်ဗျာအေးตาအိတ်ဒီဆိုရိုက်တာလေမှန်ပါဗျာตาအိတ်ဒီထိုမိမ့်မသည်ခံအင်္ဂဇာတံခတဲ့အင်္ဂဇာလည်းအင်္ဂဇာလည်းရှိတယ်ပြုလိုက်ယေပါပါရွတ်ကြည့်ပါလားပြည်တယ်ဗျာအင်္ဂဇာဟုတ်တယ်ဟမ်အင်္ဂဇာလေးယောနီလွယ်ဒီဥမေပကံအဲ့နားလာယေခံနော်ခတာလေးဟမ်အာကိုလည်းမစွန်းနိုင်ဘူးအကောင်းရရရနော်အဲ့နော်
ကောင်းနေရစမ်းအေးဟုတ်ပြီအန္တလိက္ခံခမာဒိဋ္ဌာပထုပံကကနံပရံဟောတွေ့ရမလားရေဒါခကောင်းနေရှိတယ်လေအေးနော်ခုနပါလေတို့အင်္ဂါသာဟောတဲ့ခအင်္ဂါသက်ကနော်ဒါမှတော့ကဲရှိတယ်မှတ်တာနော်ဘုဒ္ဓရောင်ပြောတာပါဒါလားရည်စရာပြောတာအိတ်အောင်မအိတ်အောင်ပြပြီးသွားပြီကွာလေကဲဆက်ဖတ်ဟိဝိဟာရလေဝိဟာရတေကိသတိတိဝိဟာကောဝိဟာရတာလည်းကောင်းနေမယ်နော်ကောင်းရင်လည်းသွားတတ်လို့ဝိရကာတဲ့ငှက်ပဲဗျာနော်မှန်ပါဗျာအေးဝိဟာတေတော့တဲ့ဘယ်လားကြီးဝိဟာယတဝိဟာပြုထားတာတဲ့ကြားလိုက်ရင်မှန်ပါဗျာဝိဟာယတတတိပဝရကမှုတကုပ္ပစီနော်မှန်ပါဗျာဝိဟာယတတရာကိုဝိဟာပြုထားတာလို့မှန်ရှင်းမလားကြီးမှန်ပါဗျာဆက်ဆိုနာနာနာဘိဇတိတိအဘောဆိုပါနာဘိဇတိတိနာဘောဒေရနာပုပ္ပနောကမှုတံကိပ္ပစီတွေအမှတ်တာနော်အကောနကောလူပဲနော်အဲ့ဒါအမှတ်တာခလူဝါဒါရနေမောလားကြီးမှန်ပါဗျာတံပုဘောတော်သင်္ခဏီအတိတ်ငကန္တိငကနေတ္တိဝါသင်္ခောရလာကြီးမှန်ပါဗျာကဲရမှုကိလာရမောလားကြီးမှန်ပါဗျာကုံစီရမတိတိကုံစရောကုံစတတိပါရရမှုတံနော်အေရာမတ်တာရမှုတက်နော်ကိပ္ပစီတယ်နော်ဇနဇနနေပြလာရေးကာမတော့ဇာတော့ဒီရတဲ့ကိပ္ပစီရောပြလာရေးဓာတုတ္တလောဘာတိတဲ့ပုရိမသမဓာတုချင်းစတဲ့ရှင်းနဲ့တူပြီးတယ်ရလာရေးပေစမီတပ္ပရိတော့ဝိတိတော့ပေစမီတပ္ပရိတော့ထူတာပေါ့ကွာရှင်းရတတ္တိယာတွေလေဘုဇေနာတို့ဟာလာရေးကာမတော့ကံကြောက်ဒါပေစမီဆိုတော့ကကာရဏဒေတာနဲ့ပြောတာနော်မှတ်ကြလားရေးအဲ့ဒါအဲ့ဒါမှတ်တာကာမဇောမောလာယေကာမတာရူပဗရဇဏတကုတိစီတွေနော်ဝိပါကိုကောက်လို့ပုံလေးဆိုဆိုကာမတော့ဇာတာကာမဇာဆိုကာမတော့ဇာတာကာမဇာပဋိသန္ဓေပဋိသန္ဓေဆိုပါဆိုပါဒီပါကာမဇာကာမတော့ကာမတော့ဇာတာကာမဇာရူပမာရမူဇိနပုံလေးနော်ကကမာတော့ဇာတာကမ္မဇာကမာတော့ဇာတာကမ္မဇာဟုတ်နော်ဇာဩဇာပဋိသန္ဓေသူ့လိန်နဲ့ကိုသွားတာဝိပါကောသွားလို့ပုံလိန်ဆိုကမ္မာတော့ဇာတော့ဆိုကမ္မာတော့ဇာတော့ကမ္မဇောဆိုပဋိသန္ဓေဝါမောဆိုကမ္မာတော့ဇာတာကမ္မဇာပဋိသန္ဓေဆိုသာတံဘောဟနဘောလေသမာဓောသာတံကမ္မစံသုစရံစေတသယုတ်သုသုဟစေတသယုတ်ဟုတ်မယ်စေတတောသာတံစေတသံစေတသအတံသုစုအတံအတံတတောစေတတောသာတောစေတသောအဲ့လိုသုံးလင်ရှိတယ်ပြောတာရလားသုဥသုဥတုတော်သာတံရုပ်တွေကောက်တာလို့ကြားလားဆိုအာရတော်အာရတော်သာတံအာရစံဆိုမိမိအတ္တဆိုမလားကြီးအေးမိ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 ကြောင့်ဆိုတော့ကွာအတ္တတော်ဆိုကတော့ဉာဏ်အတ္တတော်သာတော်အတ္တဆိုဘုံလေးဘုံလေးဆိုအတ္တတော်သာတော်အတ္တဆိုရင်လိုက်ဘုံတော်ရင်လိုက်ပြီးတော့ငါဆိုသမိန်သုဟောဝါရမီဟောဝါရမီသာတော်ဝါရီသောရေ၌ဖြစ်တယ်ဆိုဘာလို့ရေ၌ရေ၌ဖြစ်တဲ့ငါးဘောကွာပုံနေလားကြီးဒီကြာဆုံးတော့ဝါရီဇံပေါ့နော်မှန်ပါဗျာကြယ်ဆိုလိုက်ထလားဆိုကြီး၌ဖြစ်တယ်ထလားတော်သာတော်ဟဲ့အဲရေ၌ပါတော့ထလားနှဘုံးလေးနှဘုံးလေးနှဘုံးလေးအာမေကြီးကထလားအာကာရထလန်ထလိုက်တည်ဘူးပါပြီကွာထလနှပုံးနေဆိုထလိုက်ထလိုက်ဟာမမွေးထလိုက်ထလိုက်ဆိုထလန်ထလိုက်ဟာတော့ထလန်ဆိုထလသမီးထလန်မိဘောကစိတ်ဓာတ်သမီးလို့ပေါ့မွေးကြည့်တယ်ဆိုပင်ကညွန်မို့လားကြီးအေးညွန်နိုင်ပြောလားကြီးပင်ကဗာလင်တော့နှပုံးလေဆိုဆိုပင်ကသမီးပင်ကမိဆိုပင်ကသမီးပင်ကမိသာတ
လနံပါတ်14ဇလလေးဇလံမိသာတံဇလစံအန္တနံပါတ်အန္တေတတိမိတ္တပရိသောရိလာကေတတိမိတ္တပရိသမတိကောဂိတန္တာနုဆိုဒွဲခတ်တုံးသာတော်ဒွဲခတ်တုံးသာတော်ဝိသောသံဃာကြီးကြီးနုအဲ့ဒါဒွိပုံနဲ့နော်ဒွိတတုပပရာဘောကွာနော်ဇဏကုပိစီတွေနော်ဒီဒွဲခတ်တုံးဖွင့်တာတာတွေဆိုပိစ္ဆာသာတော်အမှုသောပိစ္ဆာသာတော်အမှုသောဩအမှုကပိစ္ဆာနဟောကြလာရေဩဒါကနိစ္စသမတ်သဘောပဲနော်ပေါ်ရင်းနဲ့တွေ့ရမြောက်အနုပိစ္ဆာဖွင့်ပြတာကြလားရေဒါအနုရှိရှိတဲ့ဇဏဒံကုပ္ပစီတွေလို့မှားဦးဇင်းတို့ကသဘောကျမတော်လားဒီဒါကြောင့်ရူပတ္တိဖတ်တာတပုတ်ကွာဒီပုတ်တော်များများကဘူးမောက်ကိုမကြောက်တာနော်ကြည့်ပြီးမတော်လားရေပြီးပြီးအဲ့ဒါဦးဇင်းတို့နော်အဲ့တော့ရူပတ္တိကတော့ဘာပုံစံနေပဲတော့ကတ္တုပုံစံကြီးရေနော်မှန်ပါဗျာဘာပုံစံတွေလဲကတ္တုပုံစံသူပြောတယ်ဒီသောသာကိတ်တင်ညတာကတ္တိဘဝတိလေအေးရမတာရူပတ္တိလို့ဘယ်နဲ့သက်တဏ္ဍာမန္တရကိတန္တဟုနေသာသမကတ္တုတ္တမရေပုံရာတပ်ပါကုပ္ပစီဟောနေသာသမတွေတို့လားအောက်ကလေမှန်ပါတို့လားခုနနောကမ္မဇံတို့လေမှန်ပါဗျာအေးနောကကြည့်ပါလားဦးဇင်းတို့ကမ္မဇာဇာနောကမ္မတော့ဇာလို့မဆိုပါဘူးလေမှန်ပါဇာတော့နဲ့ဆိုရတာမဟုတ်လားအေးဒါကနေသတမတ်တွေပဲကြားလိုက်ဒီဒါပြောတာဆိုခုအကိတန်တာဟုနေသတမတ်ကတုတ္တမှာရေပုံရာတပ်ပါကုပ္ပစီဒါရေပုံရပဲကတ္တနမတ်တက်တာလေဆိုလိုက်ကိတန်တာဟုနေသတမတ်ကတုတ္တမှာရေပုံရာတပ်ပါကုပ္ပစီဟေးကိတန်တာဟုနေသတမတ်နော်နေသဖြစ်တဲ့ကိတန်တာတမတ်ဒီမှာကတ္တအနမှာကုပ္ပစီတက်တယ်ဆိုတာကရေပုံရပဲကွာကြားလိုက်ပါဘုရားဒါပဲဒီပုံစံထုတ်မလားဟုတ်ကလားပုံစံထုတ်ကြမယ်တပည့်တော်ဦးဇင်းတို့နော်ပုံစံထုတ်ကြမှာဟင်ဗဒ္ဓဥပသေတိယံပါဏတော့ကိတ်တိညာတာကရတိဘောတိယုတ်တံတံရေပုံရဝေဒနာဟုတ်တံဓာတ္တံကြားလိုက်ရေပုံရပဲတဲ့နော်ဟုတ်ကဲ့ရေပုံရပဲကျူတော့နော်ကဲရေပုံရဒီပုံစံထုတ်အောင်လေနော်ထုတ်လိုက်ကွာထုတ်စမ်းပတ်တံကတန္တိဗတ္တံကတန္တိဗတ္တံကတန္တိကာဏန္တိဝါဗတ္တံကတန္တိကာဏန္တိဝါတိထာတိဗတ္တကံဣထာတိဝါဗတ္တကံဣထာတိဗတ္တကံဣဒ္ဓာတိဗတ္တကံမက္ကလာယံဒါမဲ့ရူပတ္တိရအောင်မယ်ဟိုမယ်ဘာတို့သဟပြလိုက်သဟသင်္ကမ္မဝါဗန္တိဘာသန္တိဝါဣဒ္ဓာတိတဘာကအဓိကရဏသာလုံးမတော်ဘူးလားဒီအဲ့ဒါအထောက်ရေပုံရပဲနော်ဟုတ်ကလားရေပုံရဒါပဲအဲ့ဒီမှာရူပတ္တိရအဓိကရဏပါတယ်နော်ဟုတ်ပြီကဲဒီမှာလက်ကြည့်လေဗတ္တံကတန္တိအံကဏ္ဍန္တိဝါဣဒ္ဓာတိဗတ္တကံဣထဤယနဗတ္တံဆုံးကိုကတန္တိစားကြကုန်ဤကတအတ္တနေစားခြင်းကတတကားငယ်ဝါတဏိကကဏ္ဍန္တိယူကြကုန်ဤဣဒ္ဓသမထုသွန်းကိုစားရာဤဖြစ်ကြောင်းဟုတ်လားဟိသွန်းကိုယူရာဤဖြစ်ကြောင်းဗတ္တကံဗတ္တကမိညလားဟိသွန်းကိုစားရာယူရာဖြစ်တဲ့သွန်းစားကြောင်းသွန်းစားစေရာပေါ့ညလားဟိရှင်းမလားဟိအဲ့ဒီမဲ့ဘာသာရဏလို့ဓာတို့ဣဒ္ဓကရဏအေးတဘာကလည်းဣဒ္ဓကရဏရှင်းမလားဟိအေးဒါကြောင့်
နောရူပတိယဆိုထားတဲ့ကိဋ္တင်ညတာကတ္တရိဘောဓိစကားတိယေဘုံယယေဘုံယလို့မှတ်ရှင်းမလားယေမှန်ပါဗျာအဲ့တော့ဒီကုပ္ပစီယနော်ဒီကိတန္တနေသတမတတ္တများတယ်ကြားလိုက်ယေမှန်ပါဗျာအဲ့တော့ပဲကိတန္တဟုနေသတမကတ္တုတ္တမယေဘုံယတပ်ပါကုပ္ပစီတဲ့တွေ့လားယေမှန်ပါဗျာဒါကိတန္တနေသတမစင်ရနာများတယ်ဒါလည်းရေပုံရပေါ့နော်ကတုဒကဟုတ်လားဟေးမှန်ပါဗျာအေးအခုရပြီလားဟေးမှန်ပါဗျာတဘာကလည်းအဓိကရဏလောက်တာရဲ့ပတ္တကံကလည်းအဓိကရဏအလူလူပဲဦးဇင်းတို့ကြားလားဟေးမှန်ပါဗျာပတ္တကံတို့နော်တလာကကံတို့လေမှန်ပါဈေးရန်ယူရလေမှန်ပါတလာကဈေးရန်နောက်ကဃကယူရတွေ့လားဟေးမှန်ပါဗျာတလာကံဂန္ဏန္တိဣဒ္ဓာတိတလာကကံဒါမို့သွားမှာပေါ့နော်မှန်ပါဒါနဲ့ကံအလူကိုယူရဒါနံကန္နန္တိဣဒ္ဓာတိဒါနကံဓမ္မိုးတွေဟုတ်လားဟေးမှန်ပါဗျာရှင်းလားဟေးမှန်ပါအေးရာမတ်တာအဲ့ဒီဒါအေဘတ်တကံကဘန္တသတုပပရာဂတတာတဏိကဟတာနဏိရတယ်နော်မှန်ပါဗျာအဲ့ဒါမှတ်ထားကြတော့အတူတူပဲလို့မှန်ကဲပြီပြီနော်မှန်ပါအေးဆိုလိုက်ပြီလားဆိုလိုက်စမ်းဣဒ္ဓန္တဟုဣဒ္ဓန္တဟုနေသဓမ္မကတုသမ္မာရေကုန်ယသဗ္ဗကိပိစီကိတန္တနေသတမမှာစီးရင်လည်းဒါလည်းကတ္တမှာများတယ်ပြောတာကြားလားယေမှန်ပါဗျာဒီပုံရရပဲနော်အဲကြောင့်အဓိကရဏမှာတွေ့တယ်နော်ကဲကိုမသားဟုတ်လားယေမှန်ပါဗျာကိုရောကဲဒီလိုပြီးသွားရင်နော်မှန်ပါဗျာပြီးသွားကဲလို့ရင်နောက်တစ်ခုနောက်တစ်ခုဒါပါတော့ဟဲ့ဒရာတိရံမောကဲလို့ရင်ဒရာတိရံမောသာသောဝကြတိဒရာတိရံမောသာသောဝကြတိအဒေတုစေတိမဟာတိတိဟုတ်ကဲ့လားဟုတ်ပြီကဲလို့တန်းတရာရီမာရဝတိဘောဘာဟုတ်လားဟေးမှန်ပါဗျာဝိတယဘောနော်မှန်ပါရမောဝိတယကိုရောမောလားဟေးမှန်ပါဗျာပိဏတမောလားမှန်ပါဤသောတိတရာဆိုင်သောဓာတုနောရမပစ္စည်းသက်သောသို့ဖြစ်ပါသည်ဆိုဤသောတိတရာဆာရှိသောဓာတုနောရမပစ္စည်းသက်သောသို့ဖြစ်ပါသည်ဤသောတိတရာဆာရှိသောဓာတုနောဗမာပစ္စည်းတသောတို့ဖြစ်ပါသည်မက္ကလာဟိမှန်ပါဗျာပြီးရောနော်မှန်ပါနော်တရောအာတိရေတန်ဒီဆိုကတရောအာတိရေတန်ဒီတရာတေယောဒီတရာတီရှင်းမလားဟိမှန်ပါဗျာလို့တာလေကိုုံသွားဟုတ်လားဟိတရောအာတိရေတန်ရှင်ဓာတုဟာဘို့ကြားလားဟိမှန်ပါဗျာတရောတော့အာတိအစသည်အတ္တိရောလားဟိຢ່າຢູ່ບໍ່ກະແປມີບໍ່ລະຫຍັງແປມີຕົກໄປໄປຫຍັງເນາະມາມາບໍດິຍາລູຍິນດຣາຍສິວາມາລີຊາດີບໍ່ແມ່ດຣາຍສິວາມາລີຕົກດາບັນດີອະໂນດະນາໂຫດີດຣາຍສິວາມາດີຕົກດາໂຫດີເດດຣາດີບໍ່ວ່າຕັດຖະປະລະກະອະນຸກະຣະນະດຣາລູຕິຊີລູລູຫໍລະຫຍັງອີຕິດີດີພ່ອນດາບໍ່ເນາະໂອກະລະຫຍັງດຣາອີຕິເອວົນອາດີຍິນລະຫິມາມາພະຍິນລະຫິມາມາເດດາຈອງດຣາດີສອງຈင်းສາດີບໍ່ໄປຢາກຢາລະຫິມາມາພະຍິນດຣາອະສະໄປໄປຢາດາມາລະມາມາດຣາອະສະຍິກົງໂຕໄປຢາດາຈອງອີດີນະດີພ່ອນດາດີກະເນາະດາຈອງດຣາດີສຸເດບໍວ່າຕັດຕະປະລະກະນຸກະລະນະດາຕິຊີດີເນາະມາມາເດດາດຸຍຍາດຣາດີ
အရာဓာတုဖြင့်တရာဒီအရာအဓာတ်ကိုယူလို့သူရဲ့ဝဇ္ဇဘုနော်အဘိဓိယထအကျုံးကအထက်ဘုံသူလို့ပြောရလားရေတရောအာဒီရေတန်းဒီတရာဒေယောတွေ့လားရေဓာတောလို့ကောက်ဘုနော်တေဟိဓာတိရာမောကိုရာမပြီးပြောဘုနော်ဒီပြည့်စရာဘုနော်ဒါကြောင့်ဒီတို့ယဝိတိဘုဖြင့်ကအထက်ဘုံသူတဏိဒီတို့ကပြည့်စရာဘုတို့ဖြစ်ကိုဒီလေလို့လို့ပစ္စယအထက်ပေါ်တယ်ပြောဟောဒီစကရိယာလုံးတဲ့နော်ကဲဆိုရရဲ့စသသရာယိစေဝမာရီကဘုံတော်ယေနပိသောကြောင့်ဓာနုဟိနာဒုရယာတိကရဏဝိသေတနာဓာနုဟိကဒုရယာတိကရဏဝိသေတယဓာနုဟိကဒုမဟုယေနပိသောကြောင့်ပရိနိုင်ပါဒံပရိကပါဒာတိပရိကနိုင်ဝိနပိသောကြောင့်ဟောဒီနိုင်အာဒါရဟောဒီကအာဒါရဤကရိယာဗြဟ္မပိစယောကဒီဝိနပိသောကြောင့်ဟောဒီနိုင်ဘူတံအပိစီဒီဝိပဟုစွာသောအာဇကရိယာဝါစကတိဟောကသောဟုဒကန္တာဟောဒီကဒုက္ကတာကိုဟောသောအာဇကရိယာဝါစကတိပန်းလာဟိသုလိုက်ရာယိဇိဝမာရိကဘုံသောဝိနပိသောကြောင့်ဓာတုဤနိုင်အာဓိတရာကတည်းကပကာရအတူလို့မလိုက်နော်အာဓိတရောမရိယာတရောပကာရတော်ကနှစ်မျိုးပေါ့အပိုင်းခြားလဲရှိတယ်ပကာရအတူလဲရှိနော်တူတယ်ကဲဘယ်လိုတူတာတော့ဆိုတော့ဒရနဲ့ရာကာရန္တာချင်းတူတာလို့မှတ်နော်အာဓိဖြင့်ဒီဒရအတတ်နဲ့ရာကာရန္တာချင်းတူတဲ့ကရတို့ဝရတို့စရစရဓာတ်တွေကိုယူလို့မှတ်တာနော်ပြီးတော့ရူရလိုက်ရူရဲလာမှာပါနော်ဘယ်လိုတူတာတော့ဟဲ့ရာထတဲ့ဘာကရဏရှင်တူတဲ့ပရောဘာသာဘာသာလူတဲ့ဘယ်လိုလူရတော့ရာထတဲ့ဘာကရဏရှင်ရာကရဏရှင်တူယောရာထတဲ့ဘာကရဏရှင်တူအေးဒါကြောင့်အဲ့ဒီရာကရန္တာချင်းတူတဲ့ကရတို့ဝရတို့စရဓာတ်တွေကိုယူရင်းမလားယေတူရသွားပြီနော်အဲ့လိုတူတဲ့ဓာတ်ကကရတို့ဝရရစရအဲ့ဒီဓာတ်တွေပေါ့ညလာရေကဲကုန်းသွားပြီလားရေကဲကုန်းတော့ကြည့်ပုံစံပြလို့ဒရဒရတိစဒီကိုမေသွားတော့ဘွာတကန်းလုထားတယ်နော်မှန်ပါဗျာမှတ်ကြရဟေးကဲလုံးသားကဲတွေ့ဟေးဓမ္မောကိုစီရတော့ဓမ္မောကိုဒရဒရာတိဒရဒရဒရာတိဓာရဏီဆောင်ခြင်းနန္ဒဝတ္တိပိဣဣဒိယတေသုသောနန္ဒ၌ဘွာရယောဒရဟောဥသောတုတ်ဖြင့်ဒရကိုဓာမိမိဓာတုတ္တောလောဘနိကတရဏဥသောတုတ်ဖြင့်ညာသောတရာရှိသောဒရဒတ်ဤအစိတ်အာကိုချင်းဟောကိုလိုးသွားတယ်ဝေလံလိုက်ရံမိရံတော်ဓာတိတော်တွေ့လိုက်နင်ငါကိုမှာပါပါဗျာတွေ့လိုက်ဟဲ့တွေ့လိုက်ပါနင်ငါကိုမှာတွေ့လိုက်ဟဲ့ကဲဆိုရံမိရံတော်ဓာတိတော်ဓာမိပစ္စည်းပရိသဘောဓာနောရာကာရာတိတော်ဘောဓိအန္တကောပါရမုသတ္တာတေရောအိစေဝမဟာဒီဆိုပြရံမိရံတော်ဓာတိနောရံမိရံတော်ဓာတိနောရံမိရံမိဓာတိပါရှိသောပစ္စည်းကြောင့်ဓာတုပါရှိသောပစ္စည်းကြောင့်ရံမိရာတုပါရှိသောပစ္စည်းကြောင့်ရံမိရာတုပါရှိသောပစ္စည်းကြောင့်ဓာတိဓာတိဓာတုပါလင်ပိုင်းခြားရှိသောဓာတုပါလင်ပိုင်းခြားရှိသောဓာတိဓာတိဓာတုပါဠိပဉ္စရှိသောဓာတုပါဠိပဉ္စရှိသောရံမိရံတော်ရံမိရံတော်ရံမိအန်တော်ရံမိအန်တော်မှတ်ရလိုက်လို့အန်တော်အန်တော်ဓာတိအစိတ်သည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 ်နောကျေသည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 ်ဟောတိဖြစ်၏ဟောတိဖြစ်၏အောက်တော့ပရိနောက်ဖြစ်တော့ပရိနောက်ဖြစ်တော့ဓမ္မိပစ္စယေဓာတုပါရှိသောပစ္စည်းကြောင့်
ပန်းကြစီတော်ဓာတုပန်နေပန်းကြစီတော်ဓကာရာတိဓကာရာတိဓကာရာလင်ပရာနုပန်နေပန်းကြစီတော်ဓာတုပန်နေပန်းကြစီတော်တဘောလုံးစုံတော်တဘောလုံးစုံတော်ဓာတွန်တော်ဓာတွန်တော်ဓာယအစိတ်တိဓာယအစိတ်တိဓာတွန်တော်ဓာတွန်တော်ဓာယအစိတ်တိဓာယအစိတ်တိတဘောကြည်တိတဘောကြည်တိဟောတိဖြစ်၏ဟောတိဖြစ်၏အန္တကောအန္တကောမန္နမန္နအန္တကောမန္နမန္နကောမန္နဝါတိမေဝါတိမေပါရဂုပါရဂုအန္တဖတ်သို့ရောက်သောသူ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 သတ္ထာသတ္ထာသေယသေယဒိဋ္ဌောဒိဋ္ဌောမြအိပစ္စည်းရရာဏုပါဏိပါပါမလားဟုတ်လားပါပါပါဒီရာတုဆိုရင်ရာလေးပါရိတုဆိုလည်းရာလေးပါတယ်ရံမိဆိုလည်းရာလေးပါတယ်ကြားလိုက်ပါပါပါအဲ့ဒါလို့ကိုရာတုဆိုလည်းရာလေးပါဟုတ်လားပါပါပါအဲ့လိုနောက်ကနောရာနုပံကိုတယ်ကြားလိုက်ပါပါအဲ့ဒီနောက်ကရာနုပံရကွာဓာတွင်ကိုချေရပါလားဟဲ့ပါပါရပါလားဟဲ့ပါပါတက်လို့လို့ရသူရပြီကွာအဲ့တွတ်မယ်မို့လားဟဲ့ဒီတော့ပြင်းတော့ရာနုပန်ကြီးတော့ပြင်းတော့ကြောင်ရာနုပန်နဲ့တကွာရှင်းမလားရေပါပါဘုရားဒါတွင်ရာကိုချေရှင်းမလားရေပါပါရာနုပန်နဲ့တကွာဒါတွင်ရာကိုချေဘယ်လိုဖြစ်လားဒါဒါမနော်ဒါမလို့ဖြစ်လားဖြစ်တော့ပါပါဘယ်လိုဖြစ်ဒါရာရံမပြောတမ်းဓာရမဓာရမလို့ကြည့်နော်မှန်ပါဗျာအဲ့လိုဆိုတော့ခုနရံမိရံတော့ဓာဒီနောဆိုတဲ့သုံးနေတဲ့ရလာရေမှန်ပါဗျာနောက်ကရံမရံနုပံပစ္စည်းမနှောင်းလာရေမှန်ပါဗျာမနှောင်းလို့တဲ့အဲ့ဒီရံနုပံရံမကရံနုပံနဲ့တကွာရှေ့ရဓာရတကဓာရတကဓာနောရာကိုခြေတော့ဘယ်လိုဖြစ်ဓာရမဓာအံမဖြစ်မကွန်းခြေကဒါခွင့်ချေကရမရှင်းမလားရေဒါတို့တွက်နေကြပြောတာနော်ဒါပေမဲ့တတိယကံသရိုးတို့ကတော့အဲ့ဒီနောက်ကရာလူပန်နဲ့တကွာဟုတ်လားရေဒါလုံးဖြစ်တဲ့ရာကရှိရဓာရဲ့မိရာအတ္တရာကိုရောခြေဒီလိုလောက်တာနော်ရှင်းမလားရေပြီးမှကရာလူပန်အာလေးမကြံဘူးလားရှင်းပါပါဗျာအာလေးကြံတော့ဓာအာကတော့ဟုတ်လားရေဒီလိုတွေ့တာကတော့ဓာတွန်ရပဲခြေတာကြလားရေဒီကြတော့နောက်ကဓာနဲ့အာနဲ့ခွန့်ချစ်ကပ်ပေါ့နော်ရှင်းမလားရေကဲလို့သာကဲတွေ့ရင်တော့ဓမ္မောကိုနရတရာတိဒရတရာတရာတိဓာရဏီဆောင်ရင်းနဲ့ဝတ္တတိဖြစ်ဤဣရိယနေသူသောနဲ့၌ဘူဝရယောဓာ
ရမတ်တော့မှတ်တာပေါ့နော်ဒီလိုတော့လူပဲတွေ့တာဒါတကယ်ကတော့တွေ့ပုံပေါ့နော်ဒီလိုတော့ရရှိအောင်လာချအောင်နော် ထုံးတဲ့နဲ့ရိုးပဲတွေ့တော့ဒါတကယ်ကတော့တွေ့ပုံပေါ့နော်ဒီလိုတော့ရရှိအောင်လာချအောင်နော်ထုံးတဲ့နဲ့ရိုးပဲတွေ့တော့ဒါတကယ်ကတော့တွေ့ပုံပေါ့နော်ဒီလိုတော့လူပဲတွေ့တာဒါတကယ်ကတော့တွေ့ပုံပေါ့နော်ဒီလိုတော့ရရှိအောင်လာချအောင်နော်ထုံးတဲ့နဲ့ရိုးပဲတွေ့တော့ဒါတကယ်ကတော့တွေ့ပုံပေါ့နော်ဒီလိုတော့ရရှိအောင်လာချအောင်နော်ထုံးတဲ့နဲ့ရိုးပဲတွေ့တော့ဒါတကယ်ကတော့တွေ့ပုံ
ด้วยไหลดูต้องชอบตรงด้วยไหลด้วยไหลต้องชอบตรงกระดาษดาเรนด้วยไหลด้วยไหลสองเนี่ยอบาอบาเยดูอบดามานีอธิกดามะกาดิกิตัตติดาเรดีดารันดิเตนาดีโห
ဟုတ်လားသာလက္ခဏဓာရီတိပစ္စေဟိဓရိယတိတွေ့လားယေဘဏဝိကဘွန်သွား၄ဝိကဘွန်သွားကြားလားယေမှန်ပါဗျာဓာရီတိဒီပဲกว่าဟုတ်လားယေမှန်ပါဗျာဆိုဟိဓာရီတိဓမ္မောဓမ္မောသုခာဓာရီတိတိဓမ္မောဟုတ်နဲ့ကာရောက်ကလေမှန်ပါဗျာသုခာဓာရီတိတိဓမ္မောဆောင်းတတ်တော့ကြောင့်ဓမ္မောရှင်းမလားယေမှန်ပါဗျာဘသူကိုဆောင်းတာတို့မြေရှိ၍တတ်တယ်တတ်တယ်ဒါတော့တတ်တယ်တတ်တော်တို့ကိုဆောင်းဟုတ်လားယေမှန်ပါဗျာဘယ်လိုတတ်တော်တွေတို့မြေပဲရှိ၍အဓိကတမဂ္ဂာဓိပေဟုတ်လားယေမှန်ပါဗျာအဓိကတတိအရတော်တရားရှိသူစားရှိကုန်တော်ဟုတ်လားယေမှန်ပါဗျာအဓိကတတိအတာရအတာမဂ္ဂာကနော်အဓိကတမကရတော့မက်ပေါ့နော်အဓိကတမကရတော့မက်ဟုတ်လားယေရတော့မက်ရတော့မက်အစရှိကုန်တော့ဟုတ်လားယေရတော့မက်အစရှိကုန်တော့တတ္တိတတ္တဝါတို့ကိုဒါရင်ဒီဆောင်းတတ်ဤတဲ့ရှင်းမလားယေဒါပါပဲဒါတော့နော်ဘယ်လိုဆောင်းနာလို့ဘုရားရှိအပါယေသူအပတမာနေအပယ်လေးပုံတွေမကြအောင်မကြအောင်ဓာရီတိဆောင်းလေလို့ပြောပေါ့နော်မှန်ပါဗျာတို့ရောဓာရီတိပဲကြလာရေမှန်ပါဗျာဒါကတုတ္တပြာတို့ရောသုရာဒီကိုင်းနဲ့နော်မှန်ပါဗျာဒရန္တိတေနာတိဝါဓမ္မောဟောဒါဘုရားဒီကိုင်းလို့ဒါကရဏတ္တနော်မှန်ပါဗျာပရမနိယဘာလို့ဟဲ့ကတုတ္တဒုတိယနိကရဏတ္တသာလက္ခဏံဓာရီတိတိဝါဓာလကတုတပဲเนาะမှန်ပါဗျာမိမိလက္ခဏာကိုဆောင်တတ်လို့ဓမ္မာရှင်းမလားယေမှန်ပါဗျာဓာလကတုတပစ္စေဓရိယတိဝါတွေ့လားယေမှန်ပါဗျာအကြောင်းတရားတို့သိဆောင်အပ်တော့ကြောင်းဒါပါတော့ယေမှန်ပါဗျာမှန်ပါဒီအားလုံးတွင်ကတုတရေကရဏရေဓမ္မာဓမ္မတရေဟိုအားတော့ကတ္တာပါပဲကြားလားယေမှန်ပါဗျာဒီအဲ့ဒီဣရိယတိပေါ့ကြားလားယေမှန်ပါဗျာဒီသုံးနဲ့ရမပစ္စည်းတဲ့ဟိုတွေ့လာခဲ့သောဇာကမ္မကဏ္ဍတို့ဘာဝကံမေသူတိဋ္ဌဝေဒီယောအကတရိပိဟောတိတိကာရကေရမပစ္စယောတဲ့နော်ဒီတို့ကဒါဘာပြောသွားနုဟာမပြီးတော့နုမပြီးတူတာတော့ကြားလားယေတို့နေကဲဆိုရံပတ္တံရံပတ္တံဥစ္စကတ္တအာလုဘဝေ